ရဲသမားအားလုံးပဲမင်္ဂလာပါပရိသတ်များအားလုံးကိုရန်ကုန်မြို့ကျဆီစဉ်ကနေပြီးတော့ကြိုဆိုပါရစေဗျာကျွန်တော်တို့ရန်ကုန်မြို့ကျဆီစဉ်ကတော့ပရိသတ်တွေကိုရန်ကုန်မြို့အတွင်းမှာကျင်းပပြုလုပ်နေတဲ့ပွဲခန္ဓာမျိုးမျိုးကိုရိုက်ကူးတင်ဆက်ပေးနေတဲ့ဆီစဉ်ပဲဖြစ်ပါတယ်စက်တင်ဘာလ29ရက်နေ့ကနေပြီးတော့မှအော်တိုဘာလ2ရက်နေ့ထိတက်မတော်ခန်းမမှာကျင်းပပြုလုပ်မယ်အော်တိုကားဖန်နဲ့ပြီးတော့လို့ရှိရင်တော့ကျွန်တော်တို့တွေဒါလျှက်စစ်ပစ္စည်းတွေကိုအယောင်ပြပွဲတစ်ခုအနေနဲ့ပရိသတ်များလာရောက်ပြီးတော့လေ့လာလို့ရအောင်လို့ဒီကနေ့ကျွန်တော်တို့စာနယ်ဇင်းမိတ်ဆက်ပွဲခန္ဓာကိုဖရရယ်ဟိုတယ်မှာလာရောက်ပြီးတော့ရိုက်ကူးတင်ဆက်ပေးသွားမှာဖြစ်ပါတယ်ခင်ဗျပရိသတ်များဆက်လက်ပြီးတော့ကြည့်ရှုခန်းစားပေးပါအောင်ဗျာပရိသတ်များအားလုံးပဲမင်္ဂလာခင်ဗျာ2016စက်တင်ဘာလ29ရက်နေ့ကနေအော်တိုဘာလ2ရက်နေ့အထိတက်မတော်ခန်းမမှာကျင်းပပြုလုပ်မယ်အော်တိုစက်ပစ္စည်းအစိတ်ပိုင်းနဲ့ပါဝါလျှက်စစ်ပြပွဲအခမ်းအနားကိုကျင်းပပြုလုပ်သွားမှာဖြစ်ပါတယ်ပရိသတ်များအားလုံးအတွက်ဒီကနေ့မှဆိုရင်တော့ပြပွဲအခမ်းအနားရဲ့ဇာနယ်စင်းမိတ်ဆက်ပွဲအခမ်းအနားကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ခန္ဓာစတင်ဖွင့်လက်ကြောင်းကြီးညာခဲ့ပြီးနောက်မှာတော့အဖွဲ့အမှားစကားကို The Republic of Union of Myanmar Federation of Chamber of Commerce and Industry ရဲ့ Joint Secretary General ဖြစ်တဲ့ဦးမျိုးတန်းကပြောကြားပေးခဲ့ပါတယ်ဒီနေ့ကတော့ဒီသတင်းစာရှင်းလင်းပွဲလေးကိုအငယ်ကအသင်းချုပ်ရဲ့ကိုစားလာပြီးတော့တက်ပေးတာပါနောက်ပြီးတော့အငယ်တို့ကလည်းဒီအငယ်တို့အသင်းရတဲ့ဒီပွဲလေးအတွက်ဟိုတကယ် official supporter အနေနဲ့အငယ်တို့ပါဝင်တဲ့အတွက်ကြောင့်အဲ့ဒီအတွက်ကိုငါတို့တက်ပေးတာဖြစ်ပါတယ်အငယ်ကကသူတို့ရဲ့ show preview လေးဖတ်ကြည့်တာတော့ခုနထိုင်းတို့အိန္ဒိယစင်ကာပူတရုတ်ဂျပန်ကိုရီးယားပေါ့နော်10နိုင်ငံပါလေလို့သိရတယ်ပြာကန်းအားလုံး120ကျော်ပေါ့လုပ်ငန်းရှင်ပေါင်း120ကျော်ပြာကန်း120ကျော်ပါလေလို့အငယ်သိရပါတယ်အဲ exhibition တခုရဲ့အရေးပါပုံပြောရင်တော့ရမ်းကျယ်တယ်ဘာဖြစ်လို့ exhibition ကဘာလဲဆိုရင်သူကအဓိကတော့အယောင်ပြင့်တင်တာအဓိကတော့ဗာလဲ trade promotion ပေါ့ဒီပစ္စည်းတစ်ခုကိုပေါ့ trade လုပ်တဲ့အချိန်မှာပစ္စည်းကိုမမြင်မဲနဲ့ trade order နဲ့ sign ပစ္စည်းကိုမြင်ပြီး trade လုပ်ရတာပိုတိရောက်တယ်လူတားကြီးတဲ့လူကလည်းဒီပစ္စည်းရဲ့အရေးအတွေးကိုသူက internet မှာကြည့်လို့ကြည့်ပြီးတော့ဈေးညှိအောင်နဲ့ဝယ်လို့မရတဲ့ပစ္စည်းတွေအများကြီးရှိတယ်အဲ့တော့ဗာပြည့်လဲဆိုတော့ exhibition ကြတော့သူက sample လေးတွေတည်လာမယ်တူးနဲ့တူးဟာပြောမယ်ဆိုမယ် trust ပေါ့နော်ဒါလည်းလိုသေးတယ်ဆိုတော့လူချင်းလူချင်းကလည်းတွေ့မှ trust ကဖြစ်တာ။နောက်ပစ္စည်းကိုမြင်မှလည်းဒီပစ္စည်းပေါ်မှာ reliable ဖြစ်တယ်မဖြစ်တယ်ဆိုအောင်ဆုံးပြလို့ရတာ။ဆိုတော့ exhibition ဒီအဓိကဒီဒီ trade promotion အတွက်ကဲနော်။နောက်ပြီးတော့ဒီပေါ့ဒီ market ရဲ့ potential ရဖို့အတွက်ကဒါ step တစ်ခုပဲလို့အငယ်နဲ့ယူဆတယ်။ဒီ exhibition ဒီတစ်ဖက်တစ်လမ်းကနေအငယ်တို့လုပ်ငန်းရှင်တွေအတွက်နော်မျက်စိပွင့်နော်မျက်စိပွင့်လဲဟောတော့အမြင်လဲပွင့်တယ်အမြဲတည်းလည်းအများကြီးလေ့လာခွင့်ရမယ်เนาะနောက်ပြီးတော့အဲ့ဒီတည်စွာပဲသူနဲ့ပတ်သက်တဲ့ဥနာဟိုတယ်တို့စားတောက်ဆိုင်တို့ဒီလုပ်ငန်းတွေပိုကောင်းလာမယ်တိုက်ပြည်တွေနိုင်ငံညာငွေကိုတစ်ပတ်တစ်လရစေမယ် industry တခုလိုအငက်နေနဲ့သုံးတက်တယ်ဒါကြောင့်မလို့ဒီ exhibition တွေတိုက်ပြည်ထဲမှာလှုပ်လာတာအငက်နေနဲ့ကြိုလဲကြိုဆွေလဲအားလဲအားဖေးအင်္ဂရုလှုပ်လဲတော့သွားမယ်လို့ထင်ပါတယ်အဲ့ဒီနောက်မှာတော့မြန်မာ Industry Association ရဲ့ General Secretary ဦးအောင်မင်းကပြပွဲအခမ်းအနားရဲ့စိတ်ဝင်စားဖို့ကောင်းမွန်ကိုဆက်လက်ပြောကြားပေးခဲ့ပါတယ်ကျွန်တော်အနေနဲ့ကတော့အခုဒီ sponsor အနေနဲ့ co-sponsor နဲ့ပါဝင်တဲ့အကြောင်းကျွန်တော်တို့ဒီမြန်မာနိုင်ဒီပြပွဲမှာအဓိကကတော့ပြည်သူလူထုပေါ့နော်မြေလာစီခြင်းနဲ့နောက်ပြီးတော့အများအများတဲ့လာစီခြင်းနဲ့ဒီတဲ့ကြောင့်လည်းကျွန်တော်တို့ဒီကျွန်တော်မီဒီယာတွေကိုဖိတ်မှန်တကားပြုပြီးတော့ကျွန်တော်တို့ဟိုပါပေါ့အကြောင်း message ပေးရခြင်းဖြစ်ပါတယ်ဒီအပြင်ကိုတက်ဆိုင်ရတာဝန်ရှိတဲ့ကျွန်တော်နိုင်ငံတော်ဒီအစိုးရအဖွဲ့အစည်းကဒီတာဝန်ရှိတဲ့ပုံကိုယ်တွေကိုလည်းဖိတ်ကြားပေးဖို့ပဲကျွန်တော်မှတာဝန်ရှိပါတယ်ဒီလိုကြောင့်လည်းကျွန်တော်တို့ရဲ့ရောင်းတဲ့ဒေသကြီးမှာရှိတဲ့ဒီကျွန်တော်တို့ဒီရောင်းဒေသကြီးရဲ့ဒီဝင်းကြီးတွေကျွန်တော်တို့ဒီအစိုးရအဖွဲ့ဝင်တွေအပြင်ကိုတက်ဆိုင်ရဌာနဆိုင်ရာအသီးသီးမှာရှိတဲ့တာဝန်ရှိပုံကိုယ်တွေလည်းဖိတ်ကြားပေးဖို့တာဝန်ရှိပါတယ်ဒီရင်ဒီပြပွဲလေးအောင်မြင်မြင်နဲ့စီစီကားကားလေးဖြစ်သွားအောင်ဒီပြည်သူလူမြောက်များစွာလာနိုင်ဖို့အတွက်တောင်းယူပြီးတော့စီစဉ်ပေးရတဲ့ခန္ဓာတွေမှာလည်းကျွန်တော်ပါဝင်ပါတယ်ခင်ဗျာဟုတ်ကဲ့ကျွန်တော်တို့ဒီလာကြည့်တဲ့လူတွေကတော့ကျွန်တော်ကများသောပြည်တော်ဒီမီဒီယာနဲ့တဆင့်လာပြီးတော့ကြီးစုပါလာပြီးလေ့လာပါဆိုဖိတ်မှန်တကားပြုခြင်းပါတယ်ဘာကြောင့်လဲဆိုတော့ကျွန်တော်တို့လာကြည့်ရင်းနဲ့လာဒီပစ္စည်းလေးကိုစိတ်ဝင်စားမယ်ဆိုရင်ဒီပစ္စည်းလေးကိုကိုမဲ့အသုံးပြုလိုပဲဖြစ်ဖြစ်ဟလာကိုဒီပစ္စည်းလေးကိုယူပြီးတော့လာအေဂျင့်အနေနဲ့လာမြန်မာနိုင်ငံမှာ distributor မျိုးလွှဲဖြန့်ခြင်းလိုပဲဖြစ်ဖြစ်ဒီလိုရှိရင်ဒီမှာပြသနေတဲ့ဒီသက်ဆိုင်ရာ company တောင်းရှိပုံကိုယ်တွေနဲ့ဆွေးနွေးတိုင်ပင်ပြီးတော့လာမင်းတို့ပစ္စည်းကိုငါတို့ဟလာဒီအေဂျင့်လိုခြင်းနဲ့မင်းတို့ကတောင်းပင်ပြီးဖြန့်စီခြင်းမှာလဲဆိုပြီးတော့ဆွေးနွေးလို့ရပါ
ပါတယ်ဒီပြင်ကိုလည်းကျွန်တော်တို့ကဒီမားပွဲ B2B ဆိုတဲ့ကျွန်တော်တို့ဒီဘယ်လိုခေါ်မလဲ business matching ပွဲလေးလောက်ပြီးမှဖြစ်ပါတယ်ဒီအတွက်တည်းလည်းကျွန်တော်တို့အဲနေ့လေတနားပတ်ဝန်းကျင်လောက်မှာနေ့တိုင်းပေါ့နော်အဲ့မှာကျွန်တော်တို့ဒီဟောပြောဝဲတွေရှိမယ်အဲ့မှာလည်းတက်ပြီးနားထောင်နိုင်ပါတယ်နောက်ပြီးတော့လည်းစကားပြောနိုင်ပါတယ်နောက်ဆွေးနွေးနိုင်လို့ရပါတယ်ခင်ဗျာဟုတ်အခုလိုစူးစီးကျင်းပခဲ့တဲ့ Taiwan Trade Center ရန်ကုန်ရဲ့ Director ဖြစ်သူ Mr. Michael JCR ကပြပွဲအကြောင်းကိုအချင်းချင်းမိတ်ဆက်ပေးခဲ့ပါတယ် Okay Mingla ba Kamya my name is Michael Ye I'm the director of Taiwan Trade Center Yangguang officeOur head office in Taipei is Taipei World Trade Center. We are the leading show organizer in Taiwan. Every year we organize over hundreds different kind of exhibition in Taiwan. And this year is our first time coming to Myanmar to host. This show we are going to build up and strengthen our friendship with Myanmar people. During the trade show we are going to present some new products from Taiwan, such like tire pressure sensor,hydrogen fuel cell generator, of course like also some very high quality like car tire and car spare parts and smart energy system. We do encourage our people, Myanmar people and our friends can come to visit the trade show. We are sincerely and looking for some long-term cooperation with our Myanmar business people together and to make a great future and a better life in Myanmar.အဲဒီနောက်မှာတော့ပြပွဲအခမ်းအနားကိုကျင်းပရေးအဓိကပူပေါင်းပါဝင်ဆောင်ရွက်သွားမယ် Yorkers Exhibition Service မြန်မာကုမ္ပဏီ Limited ရဲ့ Area Manager ဖြစ်သူမတ်မျိုးကြည်ယူထွန်းကအခမ်းအနားရဲ့နှုတ်ဆက်စကားလက်ဆောင်ကိုပြောကြားပေးခဲ့ပါတယ်ညီမတို့ကုမ္ပဏီအားပေါ့နော်ဒီ Taiwan World Trade Center နဲ့ညီမတို့ Yorkers Trade and Marketing Service Company Limited နဲ့ပေါင်းပြီးတော့ဒီပွဲကိုစီစဉ်ကျင်းပခြင်းဖြစ်ပါတယ်ရပွဲမတိုင်ခင်ကတော့ပုံမှန်တော့တတိဆာရှင်လင်းပွဲလောက်တာပေါ့နော်တတိဆာရှင်လင်းပွဲလောက်ရတဲ့ညီမတို့လောက်ရတဲ့ရွေချက်ကတော့ပေါ့နော်ဒီညီမတို့ပြမယ်ပြပွဲတွေမှာပြပစ္စည်းတွေပါမယ်ဘယ်လိုစီစဉ်နေရှိတယ်ဒီဥမာဝ1 1 meeting မျိုးတွေရှိတယ်ဒီမြန်မာပြည်ငံမှာရှိတဲ့စီးပွားရေးလုပ်ငန်းရှင်တွေ join လို့ရအောင်လို့လာရောက်ပြောလဲလာလို့ရအောင်လို့ဆိုပြီးရွေချက်နဲ့ဒီတတိဆာရှင်လင်းပွဲကြီးကိုဒီညီမတို့နဲ့အတူတူပူးပေါင်းကူညီဆောင်ရွက်တဲ့ဒီ UMSCCI MIA ပြီးတော့ပူးတွဲပြီးတော့ organizer ဖြစ်တဲ့ Taiwan World Trade Center နဲ့ပေါင်းပြီးတော့ဒီတတိဆာရှင်လင်းပွဲကိုကျင်းပခြင်းဖြစ်ပါတယ်ဒီအရောဟိုဘာလဲ auto expo နဲ့ power expo ဆိုပြီးတော့ဒီခဏနှစ်ခုနဲ့တွဲပြီးတော့ပြမယ်ပြပွဲတစ်ခုပေါ့เนาะဟောဒီမြန်မာနိုင်ငံမှာရှိတဲ့ဒီစီးပွားရေးလုပ်ငန်းရှင်တွေဒီ overseas ကိုသွားစရာမလိုနိုင်ငံခြားကိုသွားစရာမလိုဈေးစကားတတ်တတ်တတ်နဲ့ဟဲ့ဗမာနိုင်ငံမှာဒီရန်ကုန်မြို့တွင်းမှာပဲလည်လာလို့ရအောင်ဆိုတော့အဓိကရည်မှန်ချက်အဓိကပေါ့เนาะရည်ရွယ်ချက်နဲ့ပဲအဲဟိုစီစဉ်ချက်ပါထားတာပါအခုဗမာဒီရန်ကုန်တွင်းမှာလည်းပေါ့เนาะကားပစ္စည်းတွေမျိုးစားတွေလည်းအများကြီးလည်းပေါ်ပေါက်လာပြီးပေါ်ရှိနေပြီပေါ့เนาะတချို့ရလည်းတင်သွင်းလာတာမျိုးတွေရှိတယ်အဲအခုကျမတို့ပြမယ်ပြပွဲတွင်းမှာလည်းပေါ့เนาะဟိုရှိပြီးသားပစ္စည်းတွေလည်းပါကောင်းပါလာနိုင်တယ်ပြီးရင်ရှိပြီးသားပစ္စည်းတွေထပ်ပို့ပြီးတော့ upgrade ဖြစ်ထားတဲ့ပစ္စည်းတွေလည်းပြပါလာမယ်ပြီးရင်ဒီကားနဲ့ပတ်သက်တဲ့ဟာမျိုးဆိုတော့ technology အသစ်ပိုင်းတွေဒီ power နဲ့ပတ်သက်လာတယ်မို့ဆို power supply chain နဲ့ပေါ့เนาะဒီနည်းပညာအသစ်ပိုင်းတွေလည်းအဲပါဝင်လာပါမယ်ရှင့်အဓိက power supply မှာအဓိကတော့ပေါ့နော်ဒီ manual 3ထပ်ပေါ့နော်ဟိုဒီ auto 3နေအဓိကထားပြီးတော့ပါလာမယ်အဲပြီးတော့ဒီပေါ့နော်ဒီ module 3နဲ့ပစ္စည်းမျိုးတွေပါလာမယ်အဲပြီးတော့ဒီ power joke cable ပိုင်းမဲ့ပေါ့နော်ဒီ brand new အသစ်တင်မျိုးအဲ့လိုမျိုးပုံစံမျိုးတွေလည်းအစားရှိသမျှပါလာပါမယ်ရှင့်ဒီပြပွဲကိုလာကြည့်လိုက်ရင်တော့ပို့ပြီးတော့စုံစုံလင်လင်တော့တွေ့ရမှာပေါ့နော်အဲ့တော့ပြပွဲကိုလည်းလာရောက်ပြီးတော့လေ့လာဖို့အတွက်လည်းဖိတ်ခေါ်ပါတယ်ရှင့်အဲ့ဒီနောက်မှာတော့အခမ်းအနားကိုတက်ရောက်လာကြတဲ့စာနယ်ဇင်းမီဒီယာများရဲ့တိလို့သမျှမေးခွန်းများကိုစာနယ်ဇင်းမိတ်ဆက်ပွဲတာဝန်ရှိသူများကပြန်လည်ဖြေကြားပေးခဲ့ပါတယ်။အခမ်းအနားကိုဆက်လက်ပြီးအမတ်တရဓာတ်ပုံရိုက်ခြင်းနဲ့အောင်မြင်စွာအဆုံးသတ်ခဲ့ပါတယ်။ပရိသတ်များခင်ဗျာဒီကနေ့မိတ်ဆက်ပေးခဲ့တဲ့အော်တိုဆက်ပစ္စည်းအစိတ်အပိုင်းနဲ့ပါဝါလျှက်စစ်ဆိုင်ရာပြပွဲကိုတော့စက်တင်ဘာလ29ရက်နေ့ကနေအော်တိုဘာ2ရက်နေ့အထိတက်မတော်ခမ်းမမှာကျင်းပသွားမှာဖြစ်ကြောင်းထပ်မံသတင်းကောင်းပိုင်းနဲ့ကျွန်တော်တို့ရန်ကုန်မြင်ကွင်းရဲ့အစီအစဉ်ကနေပြီးတော့ပရိသတ်များအားလုံးကိုနှုတ်ဆက်လိုက်ရပါတယ်ခင်ဗျာ